ရှမ်းပြည်နယ်အကြောင်းပိုင်းကလောမျိုးမြင်းမထိတ်သဘောဝလိုင်ကူဖရာသမိုင်းကလောမျိုးဟာရှမ်းပြည်နယ်တောင်ပိုင်းမှာတည်ရှိပါတယ်ပင်လယ်မြေနယ်ပြင်အထက်ပေပေါင်း4298ခန့်မှာတည်ရှိပါတယ်ကလောမျိုးရဲ့အရှေ့ဘက်မှာအောင်ပန်းမျိုးရှိပါတယ်မြို့အရှေ့ဘက်မှာတောင်တန်းများမှရေများစီးဆင်းရာကလောချောင်းရှိပြီးသကောင်းချောင်းဟာအင်းလေးကန်တွင်ကိုစီးဝင်ပါတယ်ကလောမျိုးရဲ့သမိုင်းကြောင်းကိုရှမ်းမြေမှာဘရင်များလက်ထက်မှာရှမ်းပြည်နယ်သို့လာရာလမ်းရေနာခိုရာနေရာတစ်ခုသာဖြစ်ခဲ့ပါတယ်။ရှုလီတိုင်းမိုင်းမုံဝေဆိုင်နေတဲ့ညူနေမြောင်စိမ့်ညို့နေတဲ့လွမ်းမောဝေရာတောင်ကုန်းမြောင်စိုက်ပျိုးလက်ဆဟင်းသီးဟင်းရွက်ဆိုင်ခင်းမြောင်နေကြောင်ပန်းခင်းမြောင်ကစိတ်နှလုံးကိုညှို့ယူဖန်းစားသလိုရှိနေပါတယ်။ဆောင်းရသည်အေးအေးတက်ကတလောမျိုးတခွင်ကိုတွမ်းချုံရစ်ဆိုင်လျက်ရှိနေရာစွပြန့်ကြည်နူလွမ်းမောဝေကောင်းနေရော်တယ်။မြင်းမထိတ်ကူကကလောကနေရောအောင်ပန်းကနေပါသွားလို့ရပါတယ်။ကလောအောင်ပန်းပြည်တော်စုလမ်းမကြီးတိုင်းသွားရင်ကလောကနေညာဘက်၄မိုင်နဲ့အောင်ပန်းကနေဘယ်ဘက်၂မိုင်အကွာမှာပင်လောင်ဖဲ့ခုံနဲ့တိုင်းကောသွားတဲ့ကားလမ်းဆောင်ရှိပါတယ်။အဲ့ဒီလမ်းဆောင်ကနေပင်လောင်ဘက်၄မိုင်ခန့်သွားရင်မြင်းမထိရွာရောက်ပါတယ်။မြင်းမထိကူကတော့မြင်းမထိရွာနားမှာရှိတဲ့နှစ်ဖက်ပွင့်သဘာဝလှိုင်းကူကြီးပါ။မြင်းမြင့်မမကြီးရှိနေတဲ့မြင်းမထိတောင်ကြီးကိုအဝေးကနေမြင်တွေ့ရပါတယ်။မြင်းမထိတောင်လို့အမည်တွင်လာရတဲ့အကြောင်းကတော့ရခိုးမြင်တွေ့နေရတဲ့တောင်ကျောတစ်ခွင်မှာလွန်ခဲ့တဲ့နှစ်ပေါင်းများစွာကအင်းအားကြီးမားတဲ့မြင်းကြီးလေးကောင်ထွက်ထွက်လာပြီးလူတို့စိုက်ပျိုးထားတဲ့ကောက်ပဲသီးနှံတွေကိုစားတောက်ကြပါရီချောင်းလန့်မောင်းထုတ်မရတာကြောင့်ပကံပြည့်ရှင်အနောက်ရထားမင်းထံအကူအညီတောင်းခံကြရာတောင်ကျန်းနေတဲ့အီယာမမြင်းကြီးလေးကောင်ကိုဖမ်းဖို့အနောက်ရထားဘင်းကသူရဲကောင်လေးပေါ်ဖြစ်တဲ့ကျန်စစ်သားငှက်ထွေယူနှလုံးသဖဲ့ညာဦးဖီတို့ကိုစေခိုင်းပါတည်းမြင်းများထွက်လာတဲ့ရွာကိုမြင်းတွင်းရွာဟုခေါ်ဆိုခဲ့ပြီးချက်ခုတိုင်းကလောမျိုးနယ်နဲ့ပင်လောင်းမျိုးနယ်အဝင်ရှိဘလူးချောင်းနီးမှာတည်ရှိနေပါတယ်မြင်းများထွက်မပြေးနိုင်ရန်ဝိုင်းဝန်းဖမ်းတဲ့နေရာကိုမြင်းဝန်းရွာဟုခေါ်ဆိုခဲ့ရာကာလာကြာမြင့်တဲ့အခါအင်းဝန်းရွာအမည်နဲ့မြင်းမထိရွာရဲ့အရှိတ်ဘက်တမိုင်ကျော်ကွာမှာတည်ရှိနေပါတယ်သူရဲကောင်းသေးဦးတို့ဟာမြင်းတွေကိုတွားရောက်ဖမ်းဆီးပြီးပကန်းနေပြီးတော့အပြန်လမ်းမှာမြင်မာတဲ့တောင်ကြီးတောင်ကိုတွေ့လို့ကျန်စစ်သားစီးတော်မြင်းကတောင်ကိုခုံပြန်ကျော်သွားတဲ့အခါမှာတောင်ကိုမထိပဲကျော်လွားနိုင်လို့မြင်းမထိတောင်ဆိုပြီးအမိတွင်ခဲ့ရပါမြင်းမထိကူကနှစ်ဖက်ပွင့်ကူဖြစ်လို့ဂူအဝင်ကနေဂူအထွက်ထိအရှိပေပေါင်း1028ပေရှိပါတယ်တိုင်ကူရှိကားရရာနေရာမှာဖျားဘူးကားများနဲ့ပြည်နေရာကိုတွေ့ရပါတယ်တိုင်ကူအဝင်လမ်းမှာလေကတိများပြုလုပ်ထားပြီးဘေးတစ်ဖက်တစ်ချက်မှာလက်ကင်တန်းများလဲတက်ဆင်ပေးထားရာသွာလာရအဆင်ပြေပါရယ်ကြောက်ဆက်ရေးများကြောင့်ဖျားဖူးသူများမချော်အောင်လက်တလျှောက်ကွန်ကရစ်များခင်းထားပြီးကွန်ကရစ်ခင်းပေါ်မှာပလတ်စတစ်အခင်းချက်များခင်းထားပေးပါရယ်မီးများလဲလင်းထိန်နေပါရယ်ဂူဝင်မှာငကယုံဖျားရှိပြီးလက်တလျှောက်မှာအလူရှင်များလူထားတဲ့ရှေးဟောင်းတိုင်ကူတွေလဲအများကြီးပါပဲတိုင်ကူတွင်ဖြည်းဖြည်းချင်းဝင်ရောက်ခဲ့ရာဒီနေရာမှာရသေးဖိုးဝင်ကူရာစုနှစ်အလိုက်ဗုဒ္ဓဆင်းသူတော်များကိုတွေ့ရပါတယ်။ထိုင်လျက်ရုပ်ပွားတော်များဖြစ်ပြီးခေတ်လိုက်ဆင်းသူတော်လက်ရာမျိုးစုံဖူးမြော်ရပါတယ်။ဂူအတွင်းဆက်လက်ဝင်ရောက်ခဲ့ရာတိုင်ကူနယံတနေရာမှာနတ်သမီးတနခါကြောက်ပြင်ဟုရေးထိုးထားတာကိုတွေ့ရပါတယ်။အဲ့ဒီကြောက်ပြင်ပေါ်ကိုလက်နဲ့တပ်ပြီးမျက်နာပုတ်လျင်အသားရေလှပပြီးခေါင်းကရင်ခေါင်းတက်ပါကကျမ်းမာစေချောင်းသိရပါတယ်။ဂူထဲမှာလွန်ခဲ့တဲ့နှစ်ပေါင်း2300ကျော်ကသတိဓမ္မတော်ကမင်းကြီးတည်ခဲ့တဲ့အုံနှလုံးမွေးရှင်တော်ရှေးဟောင်းစီရီတော်မြတ်ကိုရွှေရောင်ဝင်းပစွာဖူးတွေ့ရပါတယ်။လှိုင်ကူနေရန်ကျောက်ဆက်ပန်းဆွဲတို့နောက်ခံတဲ့အုံနှလုံးမွေးရှင်တော်စီရီမှာជីညိုတပ်ပေဘွေရာဖြစ်ပြီးကိုယ်တိုင်လေးရွှေသင်္ကန်းကိုကတ်လို့ပူဇော်နိုင်ပါတယ်။မြတ်စွာဘုရားဤမျက်မှောင်တော်မှာပေါရောက်တဲ့အုံနှလုံးမွေးတော်ဓာတ်ကိုဤစီရီမှာဌာပနာထည့်သွင်းတည်ထားခဲ့ခြင်းဖြစ်ပါတယ်။နောက်ပိုင်းမှာဆက်လက်တည်ထားကိုးကွယ်ခဲ့တာဟာပကံအနောယထာမင်းဖြစ်ကြောင်းသိရပါတယ်။ကူထွက်နာမှာတော့နှစ်ပေါင်း900ကျော်ကအနယထာမင်းကြီးတည်ထားခဲ့တဲ့ဇေဒီနဲ့နှစ်ကျိတ်ရှစ်စုရုပ်ပွားတော်တွေဖူးမြော်ခဲ့ရပါတယ်။အချွေရံတွေပေါများနိုင်တဲ့ဆင်ခံဖျားဆင်းတို့၊ကျမ်းမာရေးကောင်းစီနိုင်တဲ့ဆေးလုံးကင်ထားတဲ့ဖျားဆင်းတို့တွေလည်းတွေ့ခဲ့ရပါသေးရဲ့။ပုံအမျိုးမျိုးနဲ့ကြောက်ဆောင်တွေ၊ဂူမျက်နှာချက်တွေကနှိမ့်နှိမ့်လေးတွေပါ။ဂူလေးကလည်းကျန်ပါတယ်။ဒါပေမဲ့နှစ်ဖက်ပွင့်ဆိုတော့လေးဝင်လေးထွက်ကောင်းပါတယ်။ကူတလျှောက်အယုတ်ပုံမျိုးမျိုးဖြစ်နေတဲ့ကြောက်တွေလည်းတွေ့ကြရပါတယ်။တောက်တုံးကြောက်ဆောင်တွေကြောက်ခတ်ပန်းဆွဲများကပုံစံအမျိုးမျိုးဖြစ်နေရပါ။ဘောရီပင်၊စ
Zigwayo, Nuala Utapayo, Jose Midazu, Naga, Natami Jabye, Nayirin Sari, Bomyumu Pinia, Sengwenzawo Yangamare, Natami Shaka Hujita Tari, Drink it to Yang Lakaya, Drink it when she yaka, Tilenyago, Triavari, Piapu Ladu, Shaka Miaga, Drink Ani, she in Enge Shuga, Nanate Javari, Nanapulanga, Jamahi Kaune Lusuari, Salabi Shang Lakaya, Go Drink in Yama. Dibonagayon tato, Shelava Muni Piago, Atasenuromiani to Pudri Yavari, Tosa Banzemia, Tosa Mumio Miago, Midriabino, Salawiakaya, Languniama, Tusa Puya, Tau Bori Bengo, Dreamy Yavari, Tau Ban Tau Kamiaga, Bori Bentabella, Piaponi Tim Piabari, Lydre, Nisapia, Dida Sari, Jotiromuo, Boda Maya Shubwaromia. Chakpa, Shri Hintane, Saint Urobo, Anoyata Menzi Dita Kuweke do Sidine, Natasha Suyo Boarom Yaku, Nedre Pumio Yavari, Lagu Tony Yama, Ludogozada, Dwala Yare Niyamya, Chosa Banzo Yama, Yese Jatapche, Lagu Altima, Shemya, Sosuni Niyamyaku, Tribu Dwala Yavame, Tibuama, Sosuni Ejiga, Chosa Yipitata, Tokolo, Ese Niyam Kansaye, the Bawa Languji, Sante Mugu, Tishu Yenebe, Gu Traku, Yoshi Lavarore, Atuza Zangaro, Gu Trama Shire, Trapawa Bo, Dede Ma Shire, Tok Donzi Bawe, Eto Donziga, Taro Malu, Dede Li Shini Yagaro, Shantesi Yawa, Pia Tapana, Tari Pisi Rigo, La Kore Three Shire, Eddie Tok Donzi Jalabi, Tralo Mia Al, Beta Lai Masure, Dana Yule Shivari, Atai Zongaro, Gu Trapa Mami Yare, Nyanguimbo, Gutama, Pia Zangango Piari, Gutagani Owenti, Piantua Yari, Sound at Shady, Down at the Shop, Signy Amyazi's Raw, Matia Pisiri Amyazi, Willu Yawari, Lapetau, Nanremo Sese, Dobuka, Bebote, Munyanzi, Yayi, Nijazi, Aludo, Janda Gabi, Tenshuga, Tantra Monglaro, Haja U, Sugadi, Suganyo, Mamandi, Pensei di Tang, A Temondo de Dazarine. Dida drap your siri, tight down you will look lay shanai mari. Shantami ainy, kang bao, joya a saint we sari, a myadi yang niale, mendri yawari. Eta be thaya la bari shuginri, psychinri, lay moja, sabietan, lapatanri, joya dida drap a sasari sabi, niyati shire nipiane, shri umin the bawa languro paya puye, galozi late maga. Shami down my galago, la lebu, peco la yawari shay. Galomu mingwine, shantown danuye, lamo waya new in Caesar la gule, a piwa canzanai mari. Jwanga, jibia ai, mimeye down luba gule, dwale lu shati the lo, bendia nyang shui, inde, almano gule, dwale bu nivari. Dumbo did up your day, galomu lego, meo de ino, the cow the car la yaw le pepu, peco la yawari shay. Asaudi Natal Bigia Zizu Temari, Bodu Dayashi Way at Dow Yamrigo Lila Naibo. Tomorrow, Yama Theory Facebook Biligo, follow Lotalaiba. A Kufi Yolego Jinet that day, so like and share Lotabule, Mamiwa Neshe.